မင်္ဂလာပါရှင်။ Radio Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျမ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်လာပါဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဇူလိုင်လ22ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့တောင်သာမြို့မှာနိုင်ငွေတောင်းခိုင်မုံရွာမြို့မှာကိုမျိုးတင်မြိုင်မြို့မှာကျော်အေထွန်ကြောင်မဲမြို့မှာဖြူဖြူနွယ်တရံမြို့မှာရိုးရိုးချစ်ခင်ရန်ကုန်မြို့မှာတီရီတူဘိုက်ကောမြို့မှာရိုဇလင်တစဲမှကိုမြင့်တန်မန္တလေးမြို့မှာနှွေမွန်တန်တောင်ကြီးမြို့မှာမတ်ချယ်ရီရွှေကူမြို့မှာမတ်လွင်လွင်မီမန္တလေးနန်းရှိမှာမစ်ဂျီနိုချောင်းယိုးသီလရှင်ကျောင်းမှာမတ်ဝါဝါဆန်းတို့ပဲဖြစ်ပါတယ်ဒီကနေ့ဇူလိုင်လ22ရက်နေ့မှာကြာရောက်တဲ့မွန်နေ့ရှင်များကြည့်ရှုနားဆင်အပေးနေကြသူများအားလုံးအပေါ်အဖဖခင်သခင်ရဲ့ကောင်းကြီးကျေးဇူးတော်များစရတဲ့ဘိုးတို့၍ခံစားရပါစေကြောင်းအရှက်သမားတရားမြမပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျွန်ဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တေးတန်ရှင်ကိုကိုအောင်တည်ဆိုထားတဲ့ဘယ်သူပေးမှာလဲဆိုတော့ဓမ္မတချင်းကိုတင်ဆက်ပေးလိုက်ပါတယ်ရှင်ကနေဒီဘဝတဲ့လူတွေမောပန်းလာလေရလားရှင်
ော်ကာဆန်နီသူရဲကောင်းများအတွက်ဆုတောင်းမြတ်တာညီချင်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်၏အမိမြမနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်း၏အတွက်တိုင်ပွဲဝင်ရေကျွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြကြီးကိုတန့်စင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလေးရှောင်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စင်ကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်ငြဲကြောင်းသူတို့အားသိရှိစီတော်မူပါ။အာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေပဲ။တနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစီတော်မူပါ။အမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်စီကြိုးချင်းခံယူခဲ့ကြသောကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါ။ချီးမြှောက်တော်မူပါ။နောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြင့်အာမင်သခင်ကုတော်၌ချစ်လာတော်ညီကိုမောင်နှမပေါ့နော်ဒီနေ့ကက်သလစ်သာသနာတော်နေ့ဖြစ်မာရီယာမာဒလီနာရဲ့ပွဲနေ့ကိုကျင်းပကြခြင်းဖြစ်တယ်စိန်သောမတ်စခွိုင်းနက်စ်ကသံယောဟန်ဧဝံဂေလိကျမ်းစာကိုအနှက်ဖွင့်ဆိုထားတဲ့စာအုပ်ထဲမှာမာရီယာမာဒလီနာကိုတမန်တော်တို့ရဲ့တမန်တော်ဖြစ်တင်စားခေါ်ခဲ့တယ်သူမဟာတမန်တော်တစ်ပါးရဲ့တာဝန်ကိုထမ်းဆောင်ခဲ့တယ်တမန်တော်ကြီးတွေကိုသခင်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းတရင်ကောင်းကိုကြီးညာဟောပြောရန်တာဝန်ပေးခြင်းခံရသူဖြစ်တယ်လို့ရေးသားထားခဲ့တယ်။ပုံရံမကြီးဂျွန်ဘောတုကလည်းသူမဟာရှင်ပြန်ထမြောက်တဲ့ခရစ်တော်ကိုပထမဦးဆုံးမြင်တွေ့ခဲ့တဲ့သက်သေခံဖြစ်တဲ့အတွက်ရှင်ပြန်ထမြောက်တဲ့ခရစ်တော်ကိုပထမဦးဆုံးဟောပြောသူဖြစ်လာခဲ့တယ်ဟုမှတ်ချက်ပေးခဲ့တယ်။သူမရဲ့သက်သေခံမှုဟာကျွန်တော်တို့ခရစ်ယာန်များအတွက်ယုံကြည်ခြင်းကိုအတိကအထောက်အကူပေးခဲ့တယ်။ကျွန်တော်တို့ယုံကြည်ခြင်းမှာမျိုးသမီးများရဲ့အခန်းကဏ္ဍကိုမိမောင်းထိုးပြခဲ့ခြင်းဖြစ်တယ်။မာရီယာမာဒလီနာဟာခရစ်တော်ကိုချစ်ခင်ကြသောအစေခံကြသောသမာဓိရတော်ကိုဘဝနဲ့တည်သေးခံကြသောဧဝံဂေလိသတင်းကောင်းကိုဟောပြောကြေညာကြသောအမျိုးသမီးများအားလုံးကိုကိုးစားပြုခြင်းဖြစ်တယ်။ဧဝံဂေလိကျမ်းစာတော်ထဲမှာမာရီယာမာဒလီနာဟာခရစ်တော်ရဲ့ကူတာခြင်းနဲ့နှစ်ဆိုးခုနှစ်ကောင်မှလွတ်မြောက်ပေးခြင်းခံရသူဖြစ်ခဲ့တယ်။အဲနောက်မှသူဟာခရစ်တော်နဲ့တပည့်တော်ကြီးများနောက်ကိုလိုက်ခဲ့တယ်။ခရစ်တော်ထံသို့လူများစွာကိုခေါ်ဆောင်လာပေးခဲ့တယ်။ဒါကိုပြန်ကြည့်တဲ့အခါခရစ်တော်ကအရင်သူမကိုရှာဖွေတွေ့ရှိခဲ့ခြင်းဖြစ်တယ်။နာမည်နဲ့တကွသူမကိုခေါ်ခဲ့ခြင်းဟာသူမဟာဖျားသခင်ရဲ့သမီးဖြစ်တယ်ဆိုတာကိုဖော်ပြနေခြင်းဖြစ်တယ်။
ခွတ်တော်နဲ့မတွေ့ခင်မှာသူမကိုနာမည်မျိုးမျိုးခေါ်ပြီးအရှက်ရခဲ့ပေမဲ့ခွတ်တော်ကသူမရဲ့ဂုံတိတ်ခါကိုပြန်လဲမြင့်တင်ပေးခဲ့ရင်ဒီချက်တွေကိုမိမောင်းထိုးပြပြီးမာရီယာမာဒလေနာအကြောင်းကိုရိုက်ခူးထားတဲ့တချိုးစင်ရွေးကောက်ခံရသူလို့အမိရတဲ့ဇလန်းကိုယူကျူမှန်ရှာဖွေကြည့်ရှုနိုင်တယ်။ကဘာကြီးကမိမိပတ်ဝန်းကျင်ကကျွန်တို့ကိုနာမည်အမျိုးမျိုးခေါင်းစဉ်မျိုးမျိုးပေးကြမယ်။လူတိုင်းဝိုင်းအများစုမှလူကုံတိတ်ခါလူအခွင့်အရေးတွေချိုးဖောက်ခံကြရတယ်။ထိုယာတွေတဲ့အသက်ပေးပြီးတိုက်ပွဲဝင်နေကြတဲ့သူတွေအများကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့နားလည်တဲ့ဂုံတိတ်ခါလူအခွင့်အရေးဆိုတာကဖျားသခင်ပေးတဲ့ဖျားရဲ့သားသမီးဖြစ်ရခြင်းဂုံတိတ်ခါနဲ့နှိုင်းရှင်ရဲ့အသေးပွဲများသာဖြစ်တယ်။ဖျားပေးတဲ့ဂုံတိတ်ခါကိုဘယ်သူကမှယူပြစ်လို့မရပါဘူး။ပရောဖက်အိုက်ဇာယားကအခန်းကြီး43အခန်းငယ်1မှာကြောက်ရွံ့ခြင်းမရှိနဲ့။ငါသည်တင့်ကိုနာမည်နဲ့ခေါ်ပြီးကယ်တင်ပြီးပြီ။ငါသည်တင့်ကိုပိုင်ဆိုင်တော်သူဖြစ်၏ဟုဆိုထားတာကိုတွေ့ရတယ်။ယန္နာကျွန်ပေါ်တူကလည်းကျွန်တော်ဟာခရစ်တော်သခင်၌တလုံးတဝါရီဖြစ်ဤလို့ဆိုထားတကယ်လို့ခွတ်တော်၌ယောက်ျားမိမဘာသာတူဘာသာကွဲဆိုတာမရှိတော့ဘူးတဲ့ကျွန်တော်တို့တူဦးစီယာမာရီယာမာဒလီနာကဲ့သို့နာမည်တက်ပြီးအခေါ်ခံကြရတဲ့ဖျားသခင်ရဲ့သားသမီးများဖြစ်ကြတယ်ဘသူမှလူယူဖြည့်ဆည်းလို့မရတဲ့ဂုံတိတ်ခါကိုပိုင်ဆိုင်ထားကြတဲ့သူတွေဖြစ်တယ်ဆိုတာကိုသတိရကြရမယ်ဒီခါတည်းကကျွန်တော်တို့ကဖျားကိုလိုက်ရှာကြရတယ်လို့ထင်ကြတယ်အမှန်ကဘုရားသခင်ကအရင်ဆုံးရှာဖွေသူဖြစ်တယ်။မာရီယာမာဒလီနာစီကိုခွတ်တော်လာခဲ့တယ်၊မိတ်ဆွေဖြစ်ခဲ့တယ်၊ကုသပေးခဲ့တယ်၊နာမည်တက်ပြီးခေါ်ခဲ့တယ်၊ကယ်တင်ခဲ့တယ်၊အချုပ်အားဖြင့်သူမကိုချစ်တယ်ဆိုတာကိုပြသခဲ့တယ်။အဲလိုပဲခွတ်တော်ကကျွန်တော်တို့အားလုံးကိုရှာဖွေနေတယ်၊ခေါ်နေတယ်၊သူ့အတန်ကိုနားထောင်ဖို့ကျွန်တော်တို့ကြိုးစားကြရမယ်။မာရီယာမာဒလီနာဟာခွတ်တော်နဲ့တွေ့ပြီးသူမရဲ့ဘဝလုံးဝပြောင်းလဲသွားတဲ့ကဲ့သို့ကျွန်တော်တို့လည်းခွတ်တော်ရဲ့အတန်ကိုကြားပြီးခွတ်တော်မြတ်ကိုပြည့်ယူပြီးမိမိရဲ့ဘဝကိုပြောင်းလဲနိုင်အောင်ကြိုးစားကြရမယ်။လောကပေးတဲ့ဂုံတိတ်ခါတဲ့ဖျားပေးတဲ့ဖျားရဲ့သားသမီးဖြစ်ရခြင်းဂုံတိတ်ခါကိုပုံမြန်နိုးလာပြီးတော့သူဂုံတိတ်ခါနဲ့မာရီယာမာဒလီနာကဲ့သို့ခွတ်တော်ကိုမိမိဘဝအဖြစ်သက်သေခံနိုင်တော်သူများဖြစ်နိုင်အောင်ကြိုးစားကြပါစို့။မမေးစီဒီကိုမမတို့ဘာသာမတူကြတဲ့သူတွေအတူတကွတနေရာမှာစုယုံပြီးတော့နှီးနှောဖလှယ်ခြင်းကိုဘယ်လိုပုံစံနဲ့ပြုလုပ်နိုင်ကြသလဲဆိုတာကိုကျွန်တော်တို့တွေလေ့လာနေကြတာဖြစ်တယ်ကျွန်တော်တို့တွေအတူတကွစုယုံနေတာကကိုယ့်ဘာသာမှန်ကန်ကြောင်းပြောဆိုဖို့ဘာသာရေးစုယုံဖို့ကြောက်နေကြတာမဟုတ်ပါဘူးနားထောင်ဖို့ဝေမျှဖို့ကြောက်နေကြတဲ့အကြောင်းကိုအားလုံးအတူတကွနာလေလက်ခံထားကြရမှာဖြစ်ပါတယ်။တဦးရဲ့ယုံကြည်ရာချက်တွေကိုတဦးကယုံကြည်လေးစားဖို့ရန်ဘာသာတရားယုံကြည်ရာတွေအကြောင်းမေးခွန်းတွေမေးကြတဲ့အခါမှာဘယ်တော့မှစိန်ခေါ်ဖို့ရန်အတွက်မဟုတ်ခနဲ့ပို့ပြီးတော့နားလေခြင်းနဲ့စိတ်နဲ့တော့မေးဖို့ရန်ကခရီးပြုထားကြရမှာဖြစ်ပါတယ်။လုံခြုံတဲ့တန်ရှင်းတဲ့နေရာဖန်တီးဖို့ရန်ဒီအချက်ကအရင်အရေးကြီးပါတယ်။၃ရောက်ကနေ9ရောက်ပါဝင်တဲ့အဖွဲ့အစည်းလေးအတွင်းမှာအသားကျလာပြီးဆိုရင်လက်သက်ဖွယ်ဖြစ်တဲ့စိတ်ဝိညာဉ်ကိုခွန်အားဖြစ်စေတဲ့ဘာသာတရားလေးကျင့်ကံတွေပြုလုပ်ကြမှာဖြစ်တယ်။အရင်ဦးဆုံးအင်စာပြုလုပ်ကြရမှာဖြစ်ပါတယ်။မတွေ့ဆုံကြခင်အနည်းဆုံးတစ်ပတ်လောက်ကြုံတင်ပြီးတော့တွေ့ဆုံနီနိုပလေချင်းမှာပါဝင်မဲ့အရောက်စီတိုင်းကမိမိကိုယ်ကိုစမ်းစစ်ခြင်းချို့ပြုလုပ်ရမှာဖြစ်ပါတယ်။ကိုကိုယ်တိုင်ပါဝင်ပါဝင်မဲ့လူအားလုံးတို့တောင်းဆိုရမှာကကိုယ့်ရဲ့ဘာသာရေးခီးအကြောင်းကိုပြန်စဉ်းစားဖို့ရန်ဖြစ်တယ်။ကိုမှတ်မိသလားခလေးဘွားကလေးကနေနဲ့ယခုလက်ရှိရောက်နေတဲ့ခီးစဉ်ကိုပြန်စဉ်းစားရမှာဖြစ်တယ်။ခလေးဘွားလူငယ်ဘွားလူကြီးဘွားမှာဘယ်တွေ့ကြုံတွေကသူ့ကိုဘာသာတရားတွေဖိတ်ခေါ်ခဲ့တာလဲ။ဘယ်တွေ့ကြုံတွေကသူ့အပေါ်လွှမ်းမိုးမှုရှိခဲ့တာလဲ။လှောက်ရှားလာအောင်ပြုလုပ်ခဲ့တာလေကိုယ့်ရဲ့ဘာသာတရားခရီးစဉ်ကိုကလေးဘဝကနေယခုလက်ရှိအချိန်ထိလမ်းကြောင်းကိုလိုက်ပြီးတော့မှတ်သားထားဖို့ပြောပါတချို့တွေကဇရာပုံနဲ့မှတ်သားကြလိမ့်မယ်တချို့တွေကဒီလမ်းကိုသွားတယ်ဟိုလမ်းကိုသွားတယ်ဆိုတော့လမ်းကြောင်းပုံရေးဆွဲကြပါလိမ့်မယ်တချို့တွေကပုံတစ်ခုကိုဆွဲပါလိမ့်မယ်ဥပမာ
ကိုယ့်ရဲ့ဘာသာရေးအတွေ့အကြုံအကန့်အခက်တွေနဲ့တပင်းတပင်းလိုမျိုးရေးဆွဲလိမ့်မယ်။စိတ်ထဲမှာအမြဲတမ်းမှတ်ထားရမှာကကျွန်တော်တို့တွေကအကြီးတန်းစာသင်ခန်းထဲရောက်နေတာမဟုတ်ပါဘူး။အရန်ကြီးလက်ရမြောက်ပေတက်လှပနေဖို့မလိုဘူးဖြစ်ပါတယ်။တို့ရဲ့ဘာသာရေးခီးလမ်းမှာဘယ်ဟာတွေကကျော်သွားရမယ့်အတုံးတွေဖြစ်ခဲ့တယ်လေ။အမြင့်အခြေအနေကဘယ်အခြေအနေလဲ။လမ်းကြောင်းပြောင်းသွားတာတွေကိုယ်ဘောအကောင်းဘက်ကနေအဆိုးဘက်ကနေလွှမ်းမိုးခဲ့တဲ့လူတွေအဖြစ်ပြက်နေတာပါလေ။အိုင်ဒီယာကသူတို့ရဲ့ဘာသာရေးခီးကိုပြန်စဉ်းစားတဲ့အခါမှာသူတို့ကိုသူတို့စိန်ခေါ်မှုတွေပြုကြစီကိုဖြစ်ပါတယ်။ကိုယ့်ရဲ့ခီးလန်းကိုပေါ်ပြရမှာအပြင်မှာမြင်တာအောင်ပေါ်ပြဖို့ကအရေးကြီးပါတယ်။စိတ်ထဲမှာမှတ်မိရုံစကားလုံးတွေနဲ့ပြောပြရုံလေးမဟုတ်ပါဘူး။အဲ့လိုပြုလုပ်တဲ့အခါမှာအချင်းချာကြီးကလေးကမေ့နေပြီဖြစ်တဲ့အရာတွေကစိတ်ထဲမှာရုပ်တရက်ပြန်ပေါ်လာမှဖြစ်တယ်။ကိုယ့်ရဲ့ဘာသာရေးခီးလန်းကိုမြင်တော်ပေါ်ပြခြင်းကို၌က spiritual journey ဘာသာရေးခီးလန်းဖြစ်ပါတယ်။ဒီလေ့ကျင့်ခန်းမှာနောက်တစ်ဆင့်ကကိုယ့်ရဲ့ဘာသာရေးခီးလန်းကိုမြင်တော်ပေါ်ပြထားခြင်းကိုအဝွန်ဝိုင်းတွေကအခြားလူတွေနဲ့မျှဝေဖို့ရန်ဖြစ်ပါတယ်။တရားနဲ့တရားရဲ့ဘာသာရေးခီးလန်းတွေကိုနားထောင်နေတဲ့အချိန်မှာမိကုန်မိတယ်ဆိုရင်ပို့ပြီးတော့နားလည်ဖို့ရမိခြင်းအတွက်ဖြစ်ဖို့ကအရေးကြီးတယ်။တရားကိုတရားဝေဖန်ဆုံးဖြတ်ဖို့ရန်စိန်ခေါ်ဖို့ရန်လာရောက်ဆူယုံနေကြခြင်းမဟုတ်ပါဘူး။ဝေမျှဖို့ရန်သာရောက်ရှိနေကြခြင်းဖြစ်ပါတယ်။ကိုယ့်ရဲ့ဘာသာရေးခီးလန်းကိုမြင်တော်ဖော်ပြခြင်းလိုပဲဝေမျှခြင်းကလည်းနှစ်သက်ဖွယ်ဖြစ်တဲ့အခါရရင်မှာအံဩရစီတဲ့နောက်ထပ်ခီးလန်းတစ်ခုဖြစ်ပါတယ်။ကျွန်းစုံနီနိုဖလေတင်းအကြောင်းစောင့်တည်များကြီးရှိပါတယ်။အခုကျွန်တော်တို့ပြုလုပ်တာကအစလေးပဲဖြစ်ပါတယ်။ကျွန်းစုံနီနိုဖလေတင်းကိုပြုလုပ်ရတာကိုနှစ်သက်ခြင်းကလူသားတွေရဲ့စိတ်ဝိညာဉ်မတူ क्वे ပြားခြင်းကိုနှစ်သက်လက်ခံခြင်းဖြစ်လာပါလိမ့်မယ်။အခြားလူပြောနေတာတွေကိုအမှန်တကယ်နားထောင်ခြင်းသူလက်ရှိပြောနေတာတွေကိုဝေဒနာခံပြီးတော့နားထောင်ခြင်းကကိုယ်ဘဝရဲ့အကောင်းဘက်နဲ့ကျွေးဝစေတဲ့အစိပ်ပိုင်းဖြစ်လာပါလိမ့်။ပြိဆုံနီနိုဖလေချင်းကပန်းတိုင်းဆိုတာထက်ပိုလာနေပြီဖြစ်ပါတယ်။ဒါ့ပေမဲ့ရယူနိုင်တဲ့အရေးကြီးတဲ့ပန်းတိုင်းဖြစ်ပါတယ်။ဒီဟာထက်ပိုပြီးတော့လှုပ်ချင်ရင်မလှုပ်ရမလဲ။ဝေးဝေးမှတစ်ခါမျိုးမဟုတ်ခနဲ့ပြိဆုံနီနိုဖလေချင်းကိုပုံမှန်ပြုလုပ်ချင်ရင်ဘယ်လိုပြုလုပ်ရမလဲ။တန်ရှင်းမြင့်မြတ်တဲ့နေရာမှာအတူတကွလာရောက်ကြပြီးတော့မိမိတို့ရဲ့ဘာသာတရားအကြောင်းဝေမျှကြခြင်းကတခြားလူကိုဘာသာရေးသိမ်းသွင်းဖို့မဟုတ်ကိုယ့်ဘာသာကမှန်ကန်တဲ့အကြောင်းသက်သေပြဖို့မဟုတ်ခဲ့နဲ့တယောက်ကိုတယောက်တယောက်အကြောင်းကိုတယောက်သိလို့တဲ့စိတ်နဲ့လာကြတာဆိုရင်ဘာတွေလုပ်ချက်ရမလဲကိုကိုယ်တိုင်ရဲ့ဘာသာတရားလမ်းစဉ်ကနေဖြတ်တောက်ခြင်းမပြုဘဲနဲ့တန်ရှင်းမြင့်မြတ်တဲ့နေရာမှာလာရောက်စီဟုကြပြီးတော့တယောက်ထံကနေတယောက်သင်ယူကြဖို့နီလန်ရှိသလားကျွန်တော်တို့တွေဆက်လက်ပြီးတော့လေ့လာကြမှာဖြစ်ပါတယ်ဓမ္မမိတ်ဆွေကြီးကိုမောင်ဓမ္မအရောက်စီတိုင်းဤစီတို့များရရှိခံစားရပြီးတော့ကိုခန္ဓာကြီးကျန်းမာခြင်းစိတ်ငြိမ်းချမ်းခြင်းဆင်ရှိကြပါစေဝါရောင်းဝယ်ဖောက်ကားမှုကိုပြင်းပြထန်ထန်ကန့်ကွက်ရှုတ်ချခြင်းတည်းပုံရံမကြီးဖရန်စစ်အရှင်သူမြတ်ဟာနိုင်ငံတကာမူရည်စေဝါတိုက်ဖြည့်ရေးနေ့ဖြစ်တဲ့ဇွန်လ26ရက်နေ့ကစိန့်ပီတာရှင်မြေမှာ၎င်းနဲ့အတူတွေ့ဆုံဖို့ဩဝါဒခံယူရန်အတူရောက်ရှိနေကြတဲ့ဖျားဘိုးတွေကိုမူရည်စေဝါထုတ်လုပ်ပြန်ပြူရောင်းဝယ်ဖောက်ကားမှုနဲ့သုံးစွဲမှုများနဲ့ဆက်လင်းပြီး၎င်းရဲ့ဩဝါဒထဲမှာထည့်သွင်းမိကြခဲ့ပါတယ်။ဒီမူရည်စေဝါပြဿနာဟာလူသားတူအားစိုးဝါစွာရိုက်ခတ်ဖြစ်စီနေကြောင်းဒီဖြစ်စီနေရမှုကိုရက်တန်နိုင်ရမှာမူရည်စေဝါထုတ်လုပ်မှုကိုခိုင်တွယ်ဖြစ်ရှင်းနိုင်ရမှာဖြစ်ကြောင်းဒီမကောင်းတဲ့အတွေးခေါ်ကိုရက်တန်ရမှာဖြစ်ကြောင်းဘာကြောင့်လဲဆိုတော့ကိုကျိုးအတွေ့ငွေနဲ့အာဏာနဲ့လူတွေကိုစိတ်ကြိုက်ချုပ်ကန်ခိုင်းစီအသုံးချမဲ့အတွေ့အခေါ်ဟာမှန်းဆ၍မရနိုင်တဲ့အကြမ်းဖက်မှုများစူဂျူများလူတက်ကိုဆုံးရှုံးစေမှုများဒီအခြေအနေများအလုံးရဲ့နောက်ဆက်တွဲဖြစ်တဲ့ဒုက္ခဝေဒနာတွေကိုဖြစ်ပေါ်စေကြောင်းမူရည်စေဝါတွေကိုထုတ်လုပ်ပြန်ပြုသူတွေနဲ့ရောင်းဝယ်ဖောက်ကားသူများဟာရာဇဝတ်မှုကိုကျွလွန်သူများလူတတ်မှုကိုတိုက်ရိုက်တော်၎င်းတွေ့ဝိုက်၍တော်၎င်း
ကျွလွန်နေသူများဖြစ်ကြကြောင်းမူရစီဝါကိုတရားဝင်အောင်ခွင့်ပြုခြင်းဟာလူမိုက်တို့ရဲ့စိတ်ကူးဆန်တဲ့လောက်ရတာဖြစ်ကြောင်းဒီလိုခွင့်ပြုလိုက်ခြင်းဖြင့်ခိုးဝဲထုတ်လုပ်ခြင်းဖြန့်ဖြူးရောင်းချခြင်းလောက်ရန်မလိုတော့တဲ့အတွက်လူတို့အနေနဲ့မကောင်းမှုကိုသိပြီးမိဝဲတုံးဆဲမှုရော့ချလာမယ်ဆိုတဲ့ယူဆချက်ဟာအတွေးစိတ်ကူးတက်တက်သားဖြစ်ကြောင်းဖြင့်ပုံရံမင်းကြီးဖရန်စစ်အရှင်သူမြတ်ကဗုဒ္ဓဘုန်းနဲ့ဘုရားဘုရားနဲ့တွေ့ဆုံဆဲမှာမိန့်ကြားခဲ့ပါတယ်ဆိုတာကိုရိုမပို့စ်သတင်းအရသိရှိရပါတယ်။ကျွန်မစစ်စတဲလူစီယာတနအောင်ပါရှင်။Yeah.
မင်္ဂလာပါရှင် Radio Veritas Asia အာရှသမားတရားအတံဝင်ဌာနမြန်မာဘာသာစီစဉ်ရေးနေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငြိမ်ပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။